လက်ရှိရန်ကုန်မြို့ရဲ့ယာတိဥတုအပူချိန်ဟာ40ဒီဂရီလောက်အထိရှိနေတာဖြစ်ပါတယ်။အခုလိုယာတိဥတုအခြေအနေနဲ့ပတ်သက်ပြီးမိုးလေဝသပညာရှင်တွေကလည်းယာတိဥတုပူပြင်းတဲ့အတွက်တတိထားသွာလာနေထိုင်ကြဖို့အဝေစားကအစအင်ကြီးပပွားတွေဝတ်ဖို့အပြင်ထွက်ရင်လည်းထီအုပ်ထုပ်တွေယူဆောင်ပြီးမှသွာလာကြဖို့ကိုသတင်းမီဒီယာတွေကတဆင့်အဆက်မပြတ်ပြောကြားနေကြပါတယ်။ယာတိဥတုပူပေမဲ့စာဝေးနေရရှိနေတဲ့အတွက်အဆင်ပြေသလိုနေထိုင်ပြီးလုတ်ကင်နေရတယ်လို့စိုက်ကားဆရာဦးမြင့်အောင်ကပြောပါတယ်။အဲ့တော့တည်တယ်ဒါပေမဲ့ဟိုတင်းစားဖတ်ပြတဲ့ခါကျတော့တည်ရပါတော့တစ်ခါကျတော့တင်းစားဖတ်တော့တစ်ခါကျမှဖတ်ဘူးပေါ့ဖတ်ပြတဲ့ခါကျတော့တည်ရပါပေါ့ဟိုတနေ့ကဆိုရင်တော့40လောက်တော့ရှိတယ်ပေါ့ဘုန်းနေပေါ့စာဝင်နေတွေကတော့ဘာဖြစ်လဲဆိုတော့တနေ့လုံးမတနေ့စားတာဆိုတော့ခါကျတော့ဒီလိုပဲချစားတာပေါ့ဟိုအန်နေမဖြစ်အောင်လည်းဒီလိုမှအန်နေမဖြစ်အောင်တော့လေကိုယ်ပေါ့ကြီးကျယ်ပြီးတော့စောင့်တိတ်ပြီးတော့ချစားတာပေါ့ရှားတီဥဒုအခြေအနေကြောင့်မူရာတွေချွေးထွက်တာတွေဖြစ်ပေမဲ့စာဝေးနေရအတွက်အဲ့လိုပူတာကိုအန်တုပြီးလုတ်ကင်နေရတယ်လို့ရန်ကုန်မြို့အတွင်းတောက်ရည်အိုးရောင်းချသူတဦးဖြစ်သူကိုတူရကပြောပါတယ်အပူတန်းကတော့ဘယ်လိုပြောမလဲတော်တော်ကြီးပူတာပါဟောလေချွေးသေးချွေးပါတော့ကြာတယ်ကျတော့ဒါထမ်းရောင်းရောင်းနေတာမှပဲတော်တော်နဲ့မရောင်းနိုင်ဘူးလမ်းမှာခဏခဏနားရတယ်အဲ့ဒါပေါ့နော်အပူရှင်ကတော်တော်ပူတာစိတ်ထဲမှာတော့ဘယ်လိုမလဲဒီလုတ်ကြီးကမလုတ်ရှင်မဲနဲ့လုတ်နေရတာပါဗျာဒီလုတ်လုတ်မှာထမင်းစားတာ哦အဲ့လိုပူလဲအပူတန်းနဲ့မှပဲတော့ပဲရောင်းရတာပဲတနေ့ကမှဒီပစ္စည်းဆိုတာတနေ့ကမှတနေ့ထမင်းစားရတာပေါ့လေအခုအချိန်မှာရန်ကုန်မြို့ရဲ့အပူချိန်ဟာ38ဒီဂရီကနေ40ဒီဂရီအထိရှိနေတဲ့အတွက်နေ့လယ်ဘက်တွေမှာတော့အပူတန်းကြောင့်အပြင်ထွက်တဲ့သူနေပါပါတယ်အခုနေ့အပူဟာအရင်နှစ်တွေထက်ပိုပူတယ်လို့ခန်းစားရတယ်လို့အငှားရေမောင်းတဲ့ဦးဝင်းလိုင်ကပြောပါတယ်ပူရတဲ့တန်းကတော့တော်တော်ခန်းစားရတယ်ဗျသူကချွေးသီးချွေးပေါက်တွေကြားတယ်ခါကျခေါင်းမှမူးကျင်တယ်အဲ့လိုပေါ့နော်ခေါင်းမှမူးတာမျိုးလုံးမှပြလာတာပေါ့အဲ့လိုချင်တာကိုထိုးပြီးတော့ကားရက်ပြီးနားရတာပေါ့အပူဆုံးပဲဟုတ်ကဲ့ဒီနေ့ကအပူဆုံးပဲဒီနေ့ကအပူဆုံးပါရန်ကုန်မြို့မန္တလေးမြို့နယ်နေပြည်တော်အပောင်ဝင်မြို့ကြီးတွေမှာပုံမှန်ထက်အပူချိန်1ဒီဂရီ3ဒီဂရီအထိပိုနေပြီးလာမယ့်2ရက်အတွင်းမြန်မာတိုင်းနိုင်ငံလုံးနီးပါးဝိုးရွာသွန်းနိုင်တယ်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနဒုညွှန်ကြားရေးမှူးချုပ်ဦးကျော်မိုးဦးကပြောပါတယ်နော်နိုင်ငံလုံးနီးပါးတော့ဝိုးရွာနယ်ပေါ့နော်ဝိုးရွာလေးကမှကျွန်တော်တို့ဒုညရာတွေကတော့ပြုတ်ပြီးနေတဲ့တိုင်းကတော့မြန်မာစစ်စစ်ညွှန်နိုင်တယ်ပေါ့နော်စစ်စစ်ညွှန်နိုင်တော့ကျွန်တော်မြန်မာတိုင်းဒေသကြီးကြီးနဲ့ဒီနေ့တော့တရားရှင်ကြီးကြီးနဲ့မုံကြီးတွေမှာဒီဟာသိသိရောနိုင်ပါတယ်ပြီးတော့တော့နေပြီးတော့ဘာသာဒီသာဒီမလေးတိုင်းဒီသာရန်ကုန်တိုင်းဒီသာတန်းပြီးနေတယ်ပေါ့နော်အဲဒီသာတွေမှာတော့မြန်မာပြည်ကျင်းတော့ပြရနိုင်လို့ပေါ့တိုင်းဒီသာကြီးတွေဒီမှာတော့မြန်မာပြည်ကြောင်းမိုးရွာနိုင်တယ်ပေါ့နော်မိုးရွာနေတာနဲ့နေပြည်ကျင်းကအမှန်ပြီးတော့ကြံတော့မြန်မာပြည်ပါတယ်အပူချိန်လွန်နေတဲ့မေလာတဲမှာပဲမိုးလေဝသခံမှန်းချက်တွေအရနောက်နှစ်ရက်အတွင်းမြန်မာနိုင်ငံအနှံ့များမှာနေရာကျကျမိုးရွာသွန်းနိုင်သေးတယ်လို့ပြောပါတယ်ခင်ဗျာ